7 ဇွန်လကျောင်းသားအရေးတော်ပေါ်မှာတိတ်ဆုံးတင်ရရခဲ့တဲ့ကျောင်းသားစင်အပါအဝင်အရေးအခင်းနဲ့ပတ်သက်တဲ့အချက်အလက်တွေကိုအမျိုးသားဒီမိုကရေစီအစိုးရအနေနဲ့တောင်းယူဖော်ထုတ်ပေးဖို့60နှစ်မြောက်ဆက်ကျောင်းသားကောင်းဆောင်ဟောင်းတွေကဇွန်လ9ရက်နေ့ပတ်သက်ပြီးဗိုလ်ချုပ်နေဝင်ကောင်းဆောင်နဲ့အာဏာသိမ်းစစ်အစိုးရကရန်ကုန်တက္ကသိုလ်အတွင်းမှာပဲကျောင်းသားတွေကိုတနက်နေ့ရရက်ဆက်ဆက်ပြစ်
จังจังตาอเมียปาเตยซงเตียนยาชีจาลิเมโลอเมียซูกะคัมมันทาบีเคซัสเซอซอยารีอินีเนตีจะเอยาเดทุบเปลี่ยนเจเมียวมะชีเกเบตาวินยูมูตาวินแกมูเลมะชีเกบูโล1960 62คูเนมายางกงตักกะโตจังตาตมกะดุริยาอกถาอภิตาวินยูเกตูดอกเตอร์มินเทงกะอคูโลเปียววาเร58คูเนมาอุนิเวนอะเนเนเลโหบอไอ้เดียซาจังตาริโฮเซ็กซูดวาระบอ58คูเนมาอุนุเนี่ยอานาอรวยเปียงหลุดเดอะมาก็รออะล่ะอานาเต็งน่ะเวเต็มไปไล่တော့ไอ้ห่าที่อตวินจိတ်อานาเต็งပြီးတော့อนุจันทร์ซีပြီးတော့อานาอยู่ตัวได้สรว่าโอ้เออนักงานยีตมะจีนี่ก็ได้สิแต่เราโหอุนิวินอ่ะอาชิงเนี่ยสรว่าบิ้งเนี่ยบดุมาไม่กั้นกว่าเยอะอ่ะเราปรมาอุซงซากั้นกว่าล่ะจองตาตมะก็ตรงบากาตาเยยากาตาเยตักกาตาเยนี่เอ้ที่ဟောပါကားကြီးတွေ ਨੇ အဲ့တော့ကားစီး30လောက်နိုင်ဒီကနေလှည့်ပြီးပြည်နာတိုင်းလှည့်ပြီးတော့ညောင်တစ်မျိုးလုံးလှည့်ပြီးပြည်သူတွေသိအောင်អော်ပြီးဆက်လက်ပြတယ်အဲ့ဒါတစ်မျိုးလုံးကိုပြပြီးတော့ပြတော့ဦးနေဝင်ကတော်တော်ဒေါသထွက်သွားတယ်ចောင်းသားကောင်းဆုံးတွေအဲ့ဒီတော့လိုက်ဖမ်းတယ်တချို့ကိုကိုကျွန်းပုတ်ဖြစ်တယ်ပါအဲ့ဒီတွေကတော့ဟိုចောင်းသားသမက်ကနေပတ်သက်တာဟိုသူကအာဃာတရှိတယ်အဲ့တော့ဒီ building ကြီးရှိနေတဲ့ရင်နောက်ထပ်လည်းသူတို့နည်းနည်းပေါ့ကန့်ကွက်နေမယ်ဆန္ဒပြနေမယ်ဟိုပါပေါ့အမြစ်ကဖြုတ်လိုက်သူတို့ကစစ်တပ်ဆိုစစ်သားအတွေ့ပဲတွေ့တာဟိုသဘုံစခန်းဝင်စီးလိုက်တယ်နိုင်သွားတယ်သဘုံတဲတွေပြီးဆွတ်လိုက်တယ်သဘုံတွေပြီးတော့အဲ့ဒီသဘောမျိုးတော့ပဲသူတို့ဥနှောင်းအောင်ရှိတယ်ဒီ building ကြီးရဲ့တန်ဖိုးကိုသူတို့နားမလဲဘူးဒီဟာကြီးခိုးအောင်ပြီးတော့တန်ဆန္ဒပြနေဦးမှာပဲဒါကြီး symbolize ဆိုတဲ့အဲ့လိုစိတ်ကူးမျိုးလောက်နဲ့အမိုင်းဝင်စားယူလူတွေကူဖြစ်ပလိုက်တာ။ဘာတာဝင်မှလည်းမယူဘူး။ဟိုသေတဲ့လူတွေလည်းဘာရောကြီးဘာညာဘာတာဝင်မှမယူဘူး။အဲဒီတော့ကနော်။ဟိုဘာမှသူတို့မဆိုင်တယ်လို့ပဲနေတယ်။အဲဒီနောက်တော့တီးလို့မရဘူး။တီးရင်တော့ဆွဲမှာပေါ့။7ဇူလိုင်အရေးခင်းဟာချုပ်ကင်မှုများတဲ့ចောင်းဆောင်စည်းကမ်း22ချက်ကိုကန့်ကွက်တဲ့အနေနဲ့ចောင်းသားတွေကဆန္ဒထုတ်ဖော်ကြတာသာဖြစ်ပြီးအဲ့ဒီအပေါ်မှာပိုးချုပ်နေဝင်ခေါင်းဆောင်နဲ့အာနာသိန်းစစ်အစိုးရရဲ့တုတ်ပြန်ဖြည့်ရှင်ပုံကအမတန်မှကိုရက်ဆက်ကြမ်းတမ်းခဲ့တယ်လို့ဒေါက်တာမင်းသိန်းကသုံးသပ်ပြောကြားပါတယ်။ចောင်းသားတွေအပေါ်အခုလိုရရဆက်ဆက်တပ်ဖြတ်ခဲ့တဲ့အပြင်တာကာတာတမကအဆောက်အုံကြီးကိုဘုံခွဲဖျက်ဆီးခဲ့တာဟာပိုးချုပ်နေဝင်ဆန္ဒသိမ်းမှုကိုရှေ့ဆုံးကစန့်ကျင်ကန့်ကွက်ခဲ့တဲ့အပေါ်အာဃာတထားပြီးတုတ်ပြန်ခဲ့တာဖြစ်တယ်လို့ရိုးဆက်အတီးတီကចောင်းသားတွေကယူဆထားကြပါတယ်။လက်ရှိမှာတော့7 July ចောင်းသားအရေးတော်ပေါ်ဟာ56နှစ်ရှိပြီဖြစ်ပါတယ်။အခုလို56နှစ်ပြည့်တဲ့အချိန်ထိတိတ်ဆုံးတန်ရာရចောင်းသားစီးရင်ကိုအတိအကျမပြည့်စုံနိုင်သေးတာကြောင့်တိတ်ဆုံးတန်ရာရခဲ့တဲ့ចောင်းသားစီးရင်အပါအဝင်အရေးအခင်းနဲ့ပတ်သက်တဲ့အချက်အလက်တွေကိုအမျိုးသားဒီမိုကရေစီအစိုးရအနေနဲ့တောင်းယူဖော်ထုတ်ပေးဖို့လိုအပ်တယ်လို့1962ခုနှစ်ចောင်းသားခေါင်းဆောင်တဦးဖြစ်တဲ့ဦးလှရွှေကအခုလိုပြောပါတယ်။အဲ့ဒီကလည်းအဖြစ်ဖြစ်သူဘယ်လိုတောင်းယူပေးမလဲခိုးဘက်ကအစိုးရကတောင်းမယူဘူးဆိုဒီဘက်မှာအစိုးရဖြစ်လာတဲ့မြို့သားတမူစီဘိုးချုပ်အစိုးရဒီကိစ္စနဲ့ပတ်သက်လို့ဘာတောင်းယူပေးမလဲအနေဆုံးဖြစ်နိုင်တဲ့တောင်းယူပေးပါဟုတ်လားဘာတောင်းယူပေးမလဲတန်ကျောင်းသားဆော့ဦးဖြူချက်ခတဲ့တမကအော်တဲ့ကြီးဟုတ်လားနှစ်ပေါင်း40လောက်ရှိတယ်ဒါကြီးကိုဖြူဖြစ်ဖြစ်တဲ့တမကဘူးမလုပ်တာကျောင်းသားတရားကျော်တော့အသက်ခံကိစ္စအောင်လက်ပိုင်ဝန်ပြီးပိုင်ဝန်ဆိုရင်မတို့ကအဲ့ဒီကလည်းမတို့ကမသေးလို့ချန်နေလူတွေတို့နဲ့ဘောတူစင်ကြီးနေဒီတို့မှသေသွားနေဆိုတာတို့လက်ချိုးယူလို့ရတယ်အဲ့တော့ငါတဲ့တယ်ပဲပြောလိုက်တယ်လက်ပိုင်ကုန်ပြီးပိုင်ကုန်ဆိုတာဒါအမြဲတမ်းဖောက်ပြန်နေပါရှင်တောင်းမူွားပြန်ကျွန်တော်မသိသေးတဲ့ចောင်းသားကောင်းဆောင်ဆိုချင်ကျွန်တော်ရှိတဲ့ကောင်းသူရှိတယ်ဟုတ်လားကိုသက်တင်ဆိုရင်ဒီသုံးဖို့ပဲရှိတော့အဲ့ဒီចောင်းသားကောင်းဆောင်ဘုံကကိုသာကျွန်တော်ပြောတယ်ဟုတ်လားဒီလက်ပိုင်ကုန်ပြီးပိုင်ကုန်ဆိုသဘောမတူနိုင်ဘူးအချက်နဲ့ချက်ပြောပါတိအချက်7 June မှာចောင်းသားဘလောက်သက်ခံတယ်ဘလောက်တန်ရတယ်ဘလောက်ចောင်းထုတ်ခံတယ်အဲ့ဒါနဲ့ပတ်သက်လက်ရှိဟုတ်လားမျိုးဆက်တွေမျိုးရှိဘိုးချုပ်ရိုးကအဲ့ဒါနဲ့ပတ်သက်လို့ဟုတ်လားဒေတာထုတ်ပြီ
ကိုနူးကိုအောင်ဆန်းကိုရာရှစ်ဆိုတဲ့နာမည်ရီအတူရှင်တွဲပြီးထင်ပေါ်လာခဲ့တဲ့တာကာတသမဂအဆောက်အုံဟာဆိုရင်မြမသမိုင်းအတွက်တန်မိုးမဖြတ်နိုင်တဲ့သမိုင်းအမွေနှစ်တွေသမိုင်းအဖြစ်ရက်တွေနဲ့ပြည့်နှက်နေတဲ့ညီညွတ်ရေးပြောက်တစ်ခုလည်းဖြစ်ပါတယ်။အဲ့ဒီတာကာတသမဂအဆောက်အုံဟာ1930ခုနှစ်အစောပိုင်းမှာဆောက်လုပ်ပြီးစီးခဲ့တာပါ။1926ခုနှစ်မှာတက္ကသိုလ်ရဲ့အဓိပတိဖြစ်တဲ့ဆာဟာကော့ဘတ်လာရဲ့တိုက်တွန်းချက်နဲ့ဆန်ဆက်တဲ့ဥညိုကသမဂအဆောက်အုံတည်ဆောက်ဖို့ငွေကျပ်3,000လူရန်ခဲ့ပြီး1928ခုနှစ်ဒီဇင်ဘာလ5ရက်နေ့မှာဆာဟာကော့ဘတ်လာကအုံမြင့်ချပေးခဲ့ပါတယ်။1929ခုနှစ်မှာစတင်ဆောက်လုပ်ခဲ့ပြီး1930ခုနှစ်အစောပိုင်းမှာပြီးစီးခဲ့တာဖြစ်ပါတယ်။